အားလုံးပဲမင်္ဂလာပါဆယ်လီရော channel ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဒီကနေ့မှလည်းဆယ်လီရဲ့သတင်းတွေကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်ဆယ်လီရဲ့သတင်းတွေကိုအမြဲ update ဆောင်ကြည့်ဖို့ဆိုရင်တော့ဆယ်လီရော channel လေးကို subscribe လုပ်ပြီးတော့အားပေးသွားပါအောင်နော်ဒီကနေ့တင်ဆက်ပေးသားမယ့်အကြောင်းအရာတွေကတော့မြန်မာပြည်မှာသိမ်းပေါင်းများစွာဆုံးရှုံးခဲ့ရတဲ့ပိုင်ဆိုင်မှုတွေအကြောင်းကိုပြောလာတဲ့ပန်ဆယ်လို့29နှစ်ပြည့်အမွေးနေ့ကြာရောက်လာတဲ့ပြည်သက်တွေရဲ့အချစ်တော်ပိုးကြပြုခင်သားတွေကိုတရားရတဲ့အချိန်မှာတောထဲမှာရှိတဲ့တိုင်းရင်းသားကလေးတွေနဲ့ဆော်ကစားပြီးလွမ်းတဲ့စိတ်ကိုဖြည့်ပြောင်းနေရတဲ့ဆိုတဲ့ဒါရိုက်တာကိုပေါ့စတဲ့သတင်းတွေကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်။ဆိုင်မိုင်လိုအားလုံးကတည်ကြတဲ့အင်မာတီဗီဖုန်းမင်းသမီးလေးဖြစ်တဲ့ပူဇော်ပြုခင်ကိုတော့အားလုံးပဲတည်ကြပြီးသားဖြစ်ပါတယ်။ပူဇော်ပြုခင်ကတော့29နှစ်ပြည့်မွေးနေ့မင်္ဂလာကိုဒီဇင်ဘာလ3ရက်နေ့မှာကြာရောက်ခဲ့တာပဲဖြစ်ပါတယ်။ပိုးကြာယူခင်ကတော့ပြည်သက်တွေရဲ့အားပေးချစ်ခင်မှုကိုရရှိထားတဲ့ပြည်သက်အချစ်တော်တစ်ယောက်ပဲဖြစ်ပါတယ်။ဒီဇင်ဘာလ3ရက်နေ့ကတော့ဆိုင်းမိုင်လေးရဲ့အသက်29နှစ်ပြည့်မြောက်သွားခဲ့တာပဲဖြစ်ပါတယ်။ Happy Birthday ပါဆိုင်းမိုင်ကြီး။ဒီထက်မကပြည်သက်တွေရဲ့ချစ်ခင်အားပေးမှုကိုရရှိပါစေ။ဒီထက်မကလည်းအနုပညာလောကမှာအောင်မြင်မှုတွေပုံမရရှိပါစေလို့ဆုဝင်ကောင်းတောင်းပေးလိုက်ပါတယ်နော်။ပိုးကြာယူခင်ကတော့ဒီဇင်ဘာ3ရက်1992မှာမွေးဖွားခဲ့ရပဲဖြစ်ပါတယ်။သူမဟာ2018ခုနှစ်မှာ MRT ဖော်မှာထုံးလင်းပြသခဲ့တဲ့မိုးကောင်းကင်အိမ်မက်ဆိုတဲ့မြန်မာဇာတ်လမ်းထဲမှာဆိုင်းမယ်ဖြစ်တရုတ်ဆောင်ဟာမှလူတီများထင်ရှားလာခဲ့ရပဲဖြစ်ပါတယ်။သူမဟာ2014ခုနှစ်မှာ Star Emerald ထဲမှာတန်းတက်တက်ပြီးအနုပညာအလုပ်ကိုစတင်ခဲ့ပါတယ်2015ခုနှစ်မှာ MRT4 မှာပြသတဲ့တက်ထရင်ပေါ် Drama Series ဖြစ်တဲ့ဝေကဝါဆိုင်ဇလန်တွဲမှာအောင်မင်းခန့်အောင်ရီချန်ဘုံရှိခန့်ဆောင်းဝေးရီမေမြတ်သူသူတို့နဲ့အတူတွဲဖက်သရုပ်ဆောင်ခဲ့တာပါ2016ခုနှစ်မှာဟာသာ Drama Series ဖြစ်တဲ့မမထိတ်နဲ့အမွေဆိုင်ဇလန်တွဲမှာခိုင်တင်းကြီးဟိန်ထက်မေအဂရီထူစူရီရောနဲ့အတူတွက်ဖက်တရုပ်ဆောင်ခဲ့ပါတယ်2010ခုနှစ်မှာတော့ဥယျာဉ်မှုဖြစ်ဖို့ခြင်းဒီဟူဆိုတဲ့ဇာလံတွဲမှာကျော်စုဟိန်ထက်ခိဆက်သွင်းတို့နဲ့အတူတွက်ဖက်တရုပ်ဆောင်ခဲ့ပါတယ်2018ခုနှစ်မှာတော့မိုးကောင်းကင်အိမ်မက်ဟူတဲ့ဒရမာဇာလံတွဲမှာစီတူဝင်းကျော်ထက်စောအိမ်မက်သူတို့နဲ့အတူတွက်ဖက်တရုပ်ဆောင်ခဲ့တာပဲဖြစ်ပါတယ်သူမရိုက်ကူခဲ့တဲ့ဇာလံအတွက်တွေကတော့2015ခုမှာဝင်းကဘာဆန်အိ2016ခုနှစ်မှာမမထိတ်နဲ့အမွေဆန်အိ2010ခုနှစ်မှာတော့ဥယျာဉ်မှုဖြစ်ပူးခြင်းသည်2018ခုနှစ်မှာတော့အမိုးကောင်းငယ်အိမ်မဲ2019ခုနှစ်မှာကျဲကလေးရဲ့ကောင်းကင်2020မှာတော့မာယာလှဲ့ကွက်စတဲ့အဆက်ကားတွေပဲဖြစ်ပါတယ်29နှစ်ပြည့်မွေးနေ့မှာဒီပရိသတ်တွေချစ်ခင်အားပေးတဲ့အောင်မြင်တဲ့အနုပညာရှင်တယောက်ဖြစ်ပါစေလို့ဆယ်လီရော channel ကနေဆုတောင်းပေးလိုက်ပါတယ်နော်ပြည်ထောင်စုကတော့ဆယ်လီတရားဖြစ်တဲ့ပန်ဆယ်လိုဟာမြမပြည်မဆုံဆုံသွားတဲ့သူမရဲ့ပိုင်ဆိုင်မှုတွေအကြောင်းကိုရှင်းပြလာတာပဲဖြစ်ပါတယ်။သူမရဲ့ပိုင်ဆိုင်မှုတွေအကြောင်းကိုပြပြထားတာကတော့ကိုလဲလူပဲတခါတရံတော့အတော်စိတ်နာပါတယ်။စောက်ပြုတ်ခံရတာတွေတန်ကိုမတန်ဘူး။အာနာမသိခင်ကငါဘဝကကောင်းကောင်းမွန်မွန်မှာ Digital Marketing Agency တခုရှိတယ်။တပိတ်ကိုအနည်းဆုံးဒေါ်လာ900ကနေ2000ကျားရတယ်။ page 30ကနေ50ကျားရှိရဲ။ငါဝင်ငွေကိုတွေ့ကြည့်ပါ။ဒါတောင်ဂျားပေါ့ influencer marketing အတွက်ရတဲ့ကြော်ညာခါတွေရှိသေးတယ်။ကချင်ရွေးရထဲဆိုင်ရှိတယ်။အမြတ်တော့အရန်မများဘူး။အမေဆိုင်ထိုင်ပေးဖို့အလုပ်လေးရှိအောင်လုပ်ထားတာပဲဖြစ်တယ်။ရနာဆိုင်လုပ်ငန်းရှိတယ်။ online တိတက်အပြင်မှာဆိုင်မဖွင့်ရသေးဘူး။တနေ့ကို10ခုနဲ့အခု30ကျားရောင်းရတယ်။တစ်ခုကိုအမြတ်3000ကျန်တယ်။စနေတနေ့တွေလိုက်စေးတိုင်းမှာအခွင့်အရေး50ဝန်းကျင်ရောင်းရတယ်။ဧပြီမှာရနာဆိုင်ဖွင့်မှုပြင်ဆင်နေကြတာ။စောက်ကြားထူနေတာမဟုတ်ဘူး။ပြောတယ်မိထင်လို့ပြောတာ။သိခက်လွင်တော့ရောင်းတက်လွင်လို့ပြောတာ။ဒီအလုပ်၃ခုကိုတပြိုင်တည်းလုပ်ဖို့ငါသူများတွေညအိတ်ချိန်တောင်မအိတ်ဖဲစူးစမ်းခဲ့ရတာ။ဆိုပြီးတော့ပြောလာတာပဲဖြစ်ပါတယ်။ဆက်လက်ပြီးသူမကအိမ်ဝင်နိုင်တော့တပုတ်လေးလွင်ပြောတယ်။အစိုးရစီကဘာတွေရထားတယ်ညာတွေရထားတယ်ငါသာရထားရင်နင်တို့ပထွေး MRTB မှာဖွားလို့ပွားထားနေလောက်ပြီအာနာသိန်းနဲ့ငါ့ကိုသိမ့်သိမ့်ချင်းဖမ်းမှုစူးစမ်းတယ်ငါထွက်ပြေးတယ်တမိသားစုလုံးပြေးရတယ်ငါအလုပ်၃ခုလုံးဆုံးရှုံးသွားတယ်ဗန်ထဲမှာရွှေဖို့မမီလိုက်တဲ့ငွေတချို့ပါသွားတယ်အိမ်နေကားတွေအကုန်ထားခဲ့ရတယ်ဘာမှမရလိုက်ဘူးအခုပြောနေတာငါမထရီတူတူပေးဆက်ရရဲဆုံဆုံရရဲလို့ခုံစားနေတာမဟုတ်ဘူးအသက်တွေပေးနေဘဝတွေပေးနေတဲ့လူတွေကြားထဲမှာငါပစ္စည်းဥစ္စာကိုဆုံဆုံရနေခြင်းလို့မတွေးမိရအောင်နေတယ်အသက်မသေးခဲ့ပေမဲ့လွတ်မြောက်လာတဲ့လက်ရှိဘဝတစ်ခုလုံးအချိန်အားလုံးကိုတော်လန်ရေးစီမှာပုံထားတယ်အလုံးလို့ဖို့စဉ်းစားပေမဲ့
အခုတောင်တနေ့အချိန်၄နာရီရှိတဲ့ငါဘဝတနေ့၈နာရီအလုပ်ထက်လုပ်ရင်လက်ရှိငါလုပ်နေတဲ့ထောက်ပို့ကိစ္စတွေဘာမှလုပ်နိုင်တော့မှာမဟုတ်ဘူးဒါကြောင့်အလုံးထုံထွက်မလုပ်သေးဘူးလို့ဆုံးဖြတ်ထားတယ်အလုံးမလုပ်ဖဲနဲ့ဘာနဲ့စားနေကြလဲလို့ဝေဖန်ကြတယ်အလုပ်ပြန်လုပ်ရင်စီးပွားရှာနေတဲ့အမျက်ထုတ်တယ်ပြောဖို့စောင့်နေတဲ့စောက်ပေါက်တွေတော်လည်းရေးကိစ္စဖိလုပ်နေတော့ဘာနဲ့စားနေလဲလို့ဆွဆွဲတဲ့အလေတန်းတွေအဘွားပြောတဲ့အလုပ်သုံးခုကိုအသက်30မပြည့်ခင်မှာအောင်မြင်အောင်ရမ်းနိုင်တဲ့ငါကအာနာသိန်းချိန်ထွက်ပြေးချိန်မှာငါငွေကြေးကိုမစီမံနိုင်လောက်အောင်ညံ့တယ်လို့ထင်နေလားတပြားမကြံကုန်းကောက်ဆရာမရှိခိုးဝက်စားမှစားရမယ်လို့ထင်နေတာလားအလုပ်စားအောင်တော့မရှိလို့လည်းဘောမှဖြစ်နေကြတာငါရောက်နေတဲ့နိုင်ငံမှာစပွဲဝင်ထုံးရင်တောင်အနည်းဆုံးဒေါ်လာ2500လောက်ရတယ်ငါစားဆရာမရှိရင်ဒီနေ့အလုပ်လုပ်ချင်းမနစ်ပြန်အလုပ်ရတယ်ယရနာဆိုင်ဖို့ဖို့ပြင်ဆင်ထားတဲ့ယရနာပစ္စည်းတွေပါလာတယ်။အွန်လိုင်းကရောင်းဖို့စဉ်းစားတယ်။ငါပိုင်တဲ့ပစ္စည်းကထုခွဲရောင်းချတာတောင်မှငါကစီးပွားရှာပြနေရင်ပြည်သူတွေအားငယ်မယ်လေဆိုပြီးငါမရောင်းပစ်ဘူး။ငါအဖေအသက်60နီးနီးကဆက်ယုံမှာအလုံးဝင်လုပ်ပါတယ်။ငါညီမလေးကအေးအေးဆိုင်မှာအလုံးဝင်လုပ်တယ်။ငါအမေကခလင်းဝင်ရဝတ်စာတွေအကုန်လုပ်ပေးတယ်။ငါယောက်ျားကငါသွားတက်မြတ်တော်လန်ရေးခီးတိုင်းမှာလိုက်ဆောင်ဆောင်ပေးတယ်။ရောက်စာမလို့အပ်တဲ့ကိစ္စတွေငါလို့ဆရာမလို့အောင်လုပ်ပေးတယ်ငါမိသားစုကငါ့ကိုအခုလိုတော်လန်ရေးအလုပ်တွေလုပ်နိုင်အောင်အကုန်ကူညီတယ်ငါဆုံးရှုံးခဲ့ရတာမှန်တယ်ဒါပေမဲ့ငါငံမသွားသေးဘူးငါ့လိုမိန်းမကခြေနှစ်ချောင်းနဲ့နှစ်ချောင်းခေါင်းတလုံးအကောင်ရှိနေတဲ့၍ကမ္ဘာပေနေရရောက်ရောက်မငတ်စေရဘူးစူးစမ်းနိုင်တယ်ခိုးစားဝတ်စားမှစားရအောင်နင်းတို့ပထွေးရီလိုစောက်တခိုးတွေမဟုတ်ဘူးငါအရင်ချင်းနဲ့ professional ဘောမာလည်းဖြစ်နိုင်တယ်။နင်တို့ဘက်ကဘောမာတွေတောင်ထိုင်ကိုသွားမယ်။ခိုးချင်မှာတော့နင်တို့ပထွေးစောက်တခိုးတွေကိုဘောမာခဲမှာပေါ့။အခုလိုလိုက်ဖမ်းလို့ပြေးရတဲ့ဘဝတောင်ဖြစ်မလာဘူး။အခုငါလုံနေတဲ့အလှခံလေလံဆွဲပကြီကားရောက်တဲ့ကိစ္စတွေဟာငါကိုကြိုစီးပါတပြားမှမပါဘူး။အကုန်ပို့နေရလား။ပွင့်လေးမြင်သာအောင်အဖွဲ့တွေအန္တရာယ်ရှိမဲ့ကိစ္စကလွဲရင်အကုန်နီးပြားကိုခြားပြရတယ်။ညငါအဲ့ချင်းက၄နာရီအလွန်ဆုံးပဲရှိလို့တခါတရံဒီဘဝအချင်းကငါ့ကိုတယောက်ယောက်ကကဲထုတ်ပေးကြပါတော့လို့စိတ်ယူပေါက်တွေးမိပေမဲ့ငါ့ကိုအကူတကြီးအကူကြီးလာတောင်းကြတဲ့လူငယ်တွေရဲ့မျက်နှာအပြင်ဘာမှမကြည့်မိအောင်စူးစားတယ်အစဲခံရတယ်ဆွဆွဲခံရတယ်မနာလိုဖြစ်တယ်ဖောင်းထူတယ်တိခဏာမှဘဝမှာတိခဏဆုံးချိန်ပဲအရင်စိတ်နဲ့ဆိုထမိတ်အလန့်ထူယုံမကမေလုံးနေခေါင်းကိုအခွက်လိုက်ဆွနေလောက်ပြီးနင်ဘာမှမဟုတ်ဘူးပေါ့ကွာဆိုတဲ့စကားကိုတိုက်ပွဲဝင်နေတဲ့လူငယ်တွေကပြောငါခေါင်းကိုခံမယ်သူတို့ကိုတအားကူညီဖို့ငါမှရှိသမျှအမာနအတ္တတွေအကုန်ခွာချပြီးဘောမတွေစောစောကကပုတ်ခတ်သမျှကိုတီးခတ်ရှေ့ဆက်နေရလားကိုအဖြစ်ကိုအိမ်ကိုနေခွင့်ရပြီးအိမ်နဲ့အမြိုက်သားကီးဘုတ်လေးတစ်ဖြောင်းဖြောင်းရဲ့အလီစကားတွေပြောနေတဲ့မအေလုံးကဖင်လာရရင်ရှိရတဲ့အထိုးလွယ်မှာစောက်တခိုးတွေဘောမတွေတွေ့သမျှလူတခိုးထင်နေတဲ့ကောင်းတွေဘဝမှာကိုပိုင်အီအချင်းနဲ့စောက်သုံးမကြတော့သူတပားအောင်မြင်သမျှမနေတဲ့ပထွေးတခိုးတွေလိုတခိုးထင်နေတဲ့ဟာတွေဘဝမှာဆောက်ဆံမရရင်ဘာမှမလုပ်တတ်တော့သူတပားဆောက်ဆံမရပဲလုပ်နေတဲ့အလုပ်တွေကိုဆောက်ဆံရတဲ့ကြီးကိုစိတ်နဲ့နှိုင်းနေတဲ့အောက်တန်းစားတွေဆိုပြီးပောက်ကွဲစွာရေးသားလာတာပဲဖြစ်ပါတယ်။သူမချပြလာတဲ့သူမရဲ့ဆုံရှုံမှုတွေကတော့အကြီးကြီးပါပဲနော်။သူမဆုံရှုံလိုက်ရတာကတော့အိမ်တွေတိုက်တွေကားတွေတလရချီနေတဲ့ဝင်ငွေတွေကိုဆုံရှုံလိုက်ရတာတော့တော်တော်ဆုံရှုံမှုလို့ပြောလို့ရမှာပဲဖြစ်ပါတယ်နော်ဆက်လက်ပြီးသားတွေကိုတရိရတဲ့အချိန်မှာတော်ထဲမှာရှိတဲ့အတိုင်းရင်းသားကလေးတွေနဲ့ဆော်စကားပြီးလွမ်းတဲ့စိတ်ကိုဖြစ်သိမ်းနေရတယ်လို့ဆိုလာတာကတော့ဒါရိုက်တာကိုပေါက်ပဲဖြစ်ပါတယ်ဒါရိုက်တာတယုတ်ဆောင်ကိုပေါက်ကတော့သူချစ်တဲ့မိသားစုကိုရောသူပြည့်နိုးတဲ့ရုပ်ရှင်အမှုပညာအလုပ်တွေကိုရောဆွလွတ်ပြီးဆက်အောင်တာရှင်လူတစုကိုစံကျင်မှုလွမြောက်နယ်မြေကိုရောက်ရှိနေတာပဲဖြစ်ပါတယ်။လာပေါင်းများစွာအိမ်နဲ့ခွဲခွာပြီးတော်ထဲမှာနေထိုင်နေတဲ့ကိုပေါက်ဟာအစသာအရာရာအဆင်ပြေပေမဲ့မိသားစုကိုတရိရတဲ့စိတ်ကတော့အဆင်မပြေဘူးလို့ဆိုလာတဲ့အကြောင်းကိုရှင်းပြလာပါတယ်။ကိုပေါက်ကသားတွေကိုလွယ်ရတာများလာတော့ရှင်ထဲကလှိုက်လိုက်ပြီးဝင်ထဲပူဆွေးရတာများလာတယ်။စံနဲ့နေရထိုင်ရစာရေးတောက်ရအားလုံးအဆင်ပြေအောင်ကျွန်တော်နေတတ်ပါတယ်။ဒါပေမဲ့မိသားစုကိုလွှမ်းရတဲ့အခါကျွန်တော်အဆင်မပြေဘူး။တချို့တိုင်းရင်းသားကလေးတွေနဲ့ဘာသာစကားခက်ခဲပေမဲ့ကလေးဆိုတာလက်တားရင်ကတားပါပဲ။ကျွန်တော်သားတွေနဲ့စမတ်တောင်းမချရတာ6လကျော်10လရဲ့ရောက်လာတော့သူနဲ့ချလာပေါ့။သူနဲ့စမတ်တောင်းချတဲ့အခါသူပြောနေတာတွေကကျွန်တော်သားတွေနဲ့ချနေရတယ်လို့ပါပဲ။ကလေးတွေရဲ့သဘောတဘာဝကအထူးထူးပဲလေ။အလွမ်းကိုတတိယကျင်းတွေနဲ့ဖြည့်သိမ့်ရင်အံကိုတင်းပြီးလက်သီးကိုဆုပ်ထားတယ်။ရင်ကိုကော့ပြီးခေါင်းမော့ထားပါတယ်ဆိုပြီးပြောလာတာပဲဖြစ်ပါတယ်။
ကိုပေါက်ကတော့သားနဲ့မတွေ့ရတဲ့အချိန်မှာအနားမှာရှိတဲ့တိုင်းရင်းသားကလေးတွေနဲ့ဆော့ကစားပြီးသားတွေကိုလမ်းနဲ့စိတ်ကိုဖြစ်သိနေရတာပဲဖြစ်ပါတယ်။ကိုပါတယောက်ဖြစ်စင်တဲ့ဆန္ဒတွေအများဆုံးပြေးသွားပြီးအဲ့အများဆုံးပြန်ခွင့်ရပါစေလို့ဆယ်လျော့ Channel ကနေဆုတောင်းပေးလိုက်ပါရနော်။မနေ့ပိုင်းဆက်လေးတရင်အစီအစဉ်လေးကိုတော့ဒီမှာပဲဆန္ဒပြရစီရှင်ဆယ်လျော့ပရိသတ်များအားလုံးကျမ်းမွှယ်လန်းတဲ့နေ့ရက်တွေကိုပန်းဆိုင်ကြပါစေလို့ဆယ်လျော့ Channel ကနေဆုတောင်းပေးလိုက်ပါရ။